အားလုံးမင်္ဂလာပါဒီဗီဒီယိုလေးမှာ blockchain နယ်ပယ်မှာ coin နဲ့ token ဆိုပြီးတော့ရှိတဲ့အထက်ကမှာတူတူတစ်ခုသည်ဘာတွေကွာခြားနိုင်လဲဆိုတာကိုဒီဗီဒီယိုလေးမှာကျွန်တော်သိသလောက်မျှဝေပေးပါမယ်ဒီဗီဒီယိုအတွက်အကြောင်းအရာတွေကိုကြိုတင်ပြီးတော့ပြင်ဆင်ထားချင်တော့မရှိဘူးလိုအပ်တဲ့အကြောင်းတွေအလကူကိုအင်တာနက်ကနေရှာဖွေပြီးတော့ပဲကျွန်တော်စာလေးတွေဖတ်ကြည့်ပြီးတော့လေ့လာသွားအောင်ပါဘာကြောင့်ဒီလိုလုပ်ရတာလဲဆိုလို့ရှိရင်အခုဒီ education နဲ့ပတ်သက်ပြီးတော့ဘာလို့တကုတ်ကုတ်လိုအပ်တဲ့အခါမှာဆိုလို့ရှိရင်ကို့အစွမ်းကို့အစနဲ့ရှာတာကပို့ပြီးတော့ကိုအဆင်ပြေလွယ်ကူပါတယ်ဒါကြောင့်မလို့ကို့ဘာသာကိုရှာလို့ရအောင်ဆိုပြီးတော့ကျွန်တော်က data တွေအလကူကိုအင်တာနက်ကနေရှာပြီးတော့ပဲဘာသာပြန်ပြီးတော့ပြောပြပေးပါမယ် okay ဆိုလို့ရှိရင်တော့စာပြီးတော့လေ့လာကြည့်အောင်ဟော Google Chrome တမမဟုတ် something browser ကိုတွားပြီးပြောတဲ့အခါမှာ search box ကနေပြီးတော့ coinbase token ဆိုပြီးတော့ရှာကြည့်လိုက်ပါအဲ့လိုမျိုးရှာကြည့်လိုက်တဲ့အခါမှာဆိုလို့ရှိရင်ဒီလိုမျိုးအကြောင်းအရာတွေကိုရလာပါလိမ့်မယ်အဲ့ဒီနေရာမှာ coin ပေါ့နော်အဲ့တော့ coin တွေကကြတော့ digital assets တွေမျိုးပဲ digital assets ဆိုတာကွာဟိုဘယ်လိုပြောမလဲဟို digital နဲ့ပြုလုပ်ထားတဲ့ကျွန်တော်တို့ပိုင်ဆိုင်တဲ့ data အချက်လေ information တွေပေါ့နော်အဲ့လိုမျိုးပုံစံမျိုးကိုပြောချင်းဖြစ်တယ်အဲ့ဒီထဲမှာဆိုလို့ရှိရင် debit လည်းပါချစ်ပါမယ်ကွာအဲနောက်တော့ကဘာလေးပါသေးရလေမာ debit ဆိုတာကဒီ NFT တို့လိုမျိုးပေါ့နော်ပုံတွေပါချစ်ပါမယ်နောက်တော့က cryptocurrency တွေလည်းပဲပါချစ်ပါအဲ cryptocurrency တွေလည်းပဲပါတယ်ပေါ့နော်စသဖြင့်ဒါလေးတွေအားလုံးပါတယ်အဲ့တော့ခုမှမှာ coin တွေကကြတော့ digital assets ပေါ့နော်ခုနက NFT cryptocurrency တွေကိုပြောချင်းဖြစ်ပြီးတော့သူတို့တွေကဒီကိုယ်ပိုင် blockchain နဲ့တိဆောက်ထားတာဒီ coin တွေကကိုယ်ပိုင် blockchain နဲ့တိဆောက်ထားတာဒီကိုယ်ပိုင် blockchain ပေါ်မှာမဲ့သူ့ဘာတို့တိဆောက်ပြီးတော့ကိုယ့်ဘာသာကိုအစဉ်ပြေလွယ်ကူချောမွေ့စာနဲ့လုပ်နေတယ်အဲ့တော့ခုမှမှာ token token ဆိုတဲ့အမျိုးကတခြားသော blockchain တွေကိုငားယူပြီးတော့အဲ့ဒီ block အဲ့ဒီငားယူထားတဲ့ blockchain ပေါ်မှာသူကတွားရောက်ပြီးတော့တိဆောက်ထားတာဆိုလိုတဲ့ပုံစံကကွာဥပမာ coin ပဲဆိုပါစို့ coin ရဲ့ coin ကိုဥပမာနေနဲ့ပြောပြပါဆိုလို့ရှိရင်ဥပမာကျွန်တော်ကမြေခွေးပိုင်တယ် okay နော်ကျွန်တော်ကမြေခွေးပိုင်တယ်အဲ့ဒီမြေခွေးပေါ်မှာကျွန်တော်အဲ့ကိုကျွန်တော်ဘာသာကျွန်တော်ဆောက်မယ်အဲ့တော့ကျွန်တော်မြေခွေးမှာကျွန်တော်ဘာသာကျွန်တော်ဆောက်တာဖြစ်တဲ့အတွက်ကြောင့်မို့လို့ဒါဒီ coin ဒါကိုကျွန်တော်က coin ဆိုပြီးတော့ခေါ်ချင်းဖြစ်တယ်အဲ့တော့ကောမှာအဲ့လိုမဟုတ်ဘူးကျွန်တော်ကမြေခွေးပိုင်တယ်ဒါပေမဲ့တခြားတယောက်တော့တစုံတယောက်တော့သူကကျွန်တော်ရဲ့မြေခွေးပေါ်မှာအကိုကြီးအဆောက်အအုံလေးဆောက်ချင်လို့ပါဟိုဈေးဆိုင်လေးဆောက်ချင်လို့ပါစသဖြင့်အဲ့လိုမျိုးတခြားတယောက်ကနေပြီးတော့ကျွန်တော်တို့ရဲ့မြေခွေးပေါ်မှာလာပြီးတော့တီဆောက်ပြီးဆိုလို့ရှိရင်တော့ဒါ token ဆိုပြီးတော့ခေါ်ဆိုခြင်းဖြစ်တယ်အဲ့ဒီတော့ကတခြားသောသူတွေကဒီနေရာမှာကြောက်တောက်တွေဖြစ်နေမှာဆိုလို့ပေါ့နော်ကျွန်တော်ကဒါလေးတကူတိတလောက်မတ်တလောက်နဲ့လမ်းပြီးတော့ဟိုမြောက်ဝပြချင်းဖြစ်တယ်အွန်လိုင်းပေါ်မှာလည်းပဲပွဲတွေဖြစ်နေတဲ့ဖြစ်နေကြတယ်ကျွန်တော်တွေ့တယ်ပေါ့နော်ဆိုတော့အဲ့ဒီအတွေ့အကြုံမို့လို့ကျွန်တော်တိတလောက်မတ်တလောက်နဲ့ရှားပွေပြီးတော့မြောက်ဝချင်းဖြစ်တယ်အဲ့ဒီမှာမှဟိုတချို့သော coin တွေက sorry တချို့သော token တွေကပေါ့နော်နောက်တခြားသော blockchain ပေါ်မှာလမ်းပြီးတော့တိဆောက်ထားတယ်ဥပမာအနေနဲ့ဆိုပါစို့ဥပမာနေနဲ့ကျွန်တော်ပြောပြရအောင်မလဲတော်ကိုပဲဆိုပါစို့ okay ဆိုတော့ကျွန်တော်တော်ကိုသွားရှာမယ် TON တော်အဲဒါမှမဟုတ်ပဲね ETH ပါနော် ETH Ethereum scam ပါနော် sorry တော်ပဲកောင်းပါနေနော်တော် BLOCK block CAAIN chain တော် blockchain ဆိုရည်လေးပဲရှာကြည့်လိုက်ပါအဲဒီလိုရှာကြည့်လိုက်တဲ့အခါကျရင်တော်ကကြတော့ blockchain ဖြစ်တယ်အဲ့တော့ကိုမှမှ तू ကဘာကြောင့်လဲဆိုတော့ तू ရဲ့ကိုဘိုင် blockchain ပေါ်မှာသူ့ဘာသာသူတိဆောက်လာတာဒါကြောင့်မလို့သူဒီကိုဘိုင် blockchain ဖြစ်တယ်အဲ့နောက်ကိုမှာဥပမာ ethereum ဆိုပါဆို ether ဒါလေးပေါ့နော်အဲ့ဒါလေးကိုသွားပြီးတော့ကြည့်လိုက်တဲ့အခါမှာဆိုလို့ရှိရင် ethereum ကလည်းပဲကိုဘိုင် blockchain ပဲ okay နောက်တစ်ခုအနေနဲ့ကဥပမာ bitget ပေါ့နော်bitget gat bitget block blockchain okay bigit blockchain ဆိုပြီးတော့ရှင်းကြည့်လိုက်အဲ့ဒီမှာမှ bigit blockchain ကကြတော့ဟို w ဘာလဲတော့မသိပါဘူးပေါ့နော် okay ဆိုတော့သူ့ဒီလည်းပဲသူ့ရဲ့ blockchain ပေါ်မှာလမ်းမင်းတော့ဟိုတိဆောက်ထားတယ်ပေါ့နော်အဲ့ဒီမှာမှဟို bigit wallet ဆိုပြီးတော့ဒါလေးရှင်းကြည့်လိုက် okay ဆိုတော့ဒီထဲကိုလမ်းမင်းတော့ဝင်သွားကြည့်လိုက်မယ်โอเคကျွန်တော်currency ရောကြတော့မတွေ့ရဘူး okay ထားပါတော့သူ့မှာလည်းပဲကိုယ်ပိုင် blockchain ရှိတယ် ethereum မှာလည်းပဲကိုယ်ပိုင် blockchain ရှိတယ်အဲ့လိုမျိုးကိုယ်ပိုင် blockchain ရှိတဲ့ account တွေကကျွန်တော် coin ဆိုပြီးတော့ဟို let me know ခေါ်ဆိုခြင်းဖြစ်ပါတယ်ဘာလို့အဲ့ဒီမှာမှာ tor blockchain ပေါ်မှာတိဆောက်ထားတဲ့ project တွေကိုသွားပြီးတော့ကြည့်ကြည့်လို့ရပါတယ်
သူရဲ့ဒီ top blockchain blockchain တစ်ခုရဲ့အပေါ်မှာဆိုလို့ရှိရင်ကျွန်တော်တည်ဆောက်လို့ရတာတွေကအများကြီးပဲအဲ့တော့ဘာတွေရှိမှာလဲပေါ့ decentralized application ရှိမယ် decentralized application ဆိုတာကကွာဥမာဟိုပုံမှန် application လိုမျိုးမဟုတ်ဘဲနဲ့ web3 တွေနဲ့ချိတ်ဆက်ပြီးတော့တည်ဆောက်ထားတဲ့ blockchain ကိုလည်းပြီးတော့ပြောချင်းဖြစ်တယ်blockchain on building ပေါ့နော်အဲ့ဒီလိုမျိုးလည်းပြီးတော့ share ကြည့်လိုက်တဲ့အခါကျရင်Oh my god. Data information တော့တိတ်တော့မတွေ့ရဘူးပေါ့နော်။ပုံမှန်ဆိုလို့ရှိရင်ဒီ blockchain မှာများလေးတွေခွဲပြီးတော့အဲ့လိုမျိုးတိဆောက်ထားတဲ့ပုံစံမျိုး။ Okay. ဆိုတော့အဲ့ဒီမှာ top blockchain ပုံမှာဆိုလို့ရှိရင် decentralized application ရှိမယ်။ဟို DApp လို့ခေါ်ပါတယ်ပေါ့နော်။သူကကြတော့ DApp app ဆိုပြီးတော့ဒီတိုင်းလေးပဲဟို lambda node ခေါ်ဆိုချက်ဖြစ်တယ်။ D ရအငယ်။ A ရအကြီး။အဲ့လိုမျိုး decentralized application တွေတိဆောက်လို့ရတယ်အဲနောက်တစ်ခုအနေနဲ့ကကျွန်တော်ဗားတိဆောက်မလဲဟို NFT တွေဗောနော် NFT တွေလည်းမလို့တိဆောက်လို့ရတယ်အဲနောက်တစ်ခုအနေနဲ့ကကျွန်တော်နေနဲ့ cryptocurrency တွေ CRYPTO crypto CURRENCY cryptocurrency တွေကိုလည်းမင်းတော့တိဆောက်လို့ရပါတယ်အဲ့တော့ဒါကတော့ကိုယ်ပိုင် blockchain ပေါ်မှာလည်းမင်းတော့တိဆောက်ထားတယ်ပေါ့နော်အဲ့တော့ကိုယ်ပေါ်မှာဒီကိုယ်ပိုင် blockchain ပေါ်အဲ့လိုမျိုး cryptocurrency တွေကိုကကျွန်တော်နေနဲ့ token ဆိုပြီးတော့အော်လမ်းမင်းတော့ခေါ်ဆိုခြင်းဖြစ်ပါတယ်ဗောနော်တိုကင်ဆိုတဲ့သဘောတဘာဝကကိုယ်ပိုင် blockchain မရှိဘူးတခြားတယောက်ရဲ့ blockchain ပေါ်မှာငားယူပြီးတော့တိဆောက်ထားတာကိုကိုယ်ပိုင် blockchain လို့ခေါ်တယ်အဲ့ဒီအခါမှာဒီငားယူထားတဲ့ဟိုတိုကင်ကဗောနော်တနေရာကနေပြီးတော့တနေရာကိုဒီ data information တွေပို့ခြင်းတယ်အဲ့လိုမျိုး data information တွေပို့တဲ့အခါမှာဆိုလို့ရှိရင်မူရင်း native token ကိုကျွန်တော်ကအတော့ sorry မူရင်းပေါ့နော် native blockchain မှာရှိတဲ့ currency ကိုကျွန်တော်အသုံးပြုလို့ရအသုံးပြုရပါမယ်ပေါ့နော်ဥပမာအနေနဲ့ဆိုပါစို့ဒီဥမာTON TON ပဲဆိုပါစို့ okay TON ဆိုလို့အဲ့လာမပါဘူး okay no coin ပဲဆိုပါစို့ no coin ဆိုလို့ရှိရင်ဒီ top blockchain ပေါ်မှာတိဆောက်ထားတဲ့အဲတနည်းအားဖြင့် token တစ်မျိုးပဲပေါ့နော်အဲ့ဒီအခါမှာကျွန်တော်နေနေကဒီ node coin တွေကိုတနေရာကနေတနေရာကိုလမ်းမင်းတော့ပြပို့ခြင်းတယ်အဲ့လိုမျိုးပြပို့ခြင်းတဲ့အခါမှာ node ဒီ top blockchain ပေါ်မှာလမ်းမင်းတော့ဟိုတိဆောက်ထားတာဖြစ်တဲ့အတွက်ကြောင့်မို့လို့ပေါ့နော်ကျွန်တော်နေနေဒီ data တွေကိုကူးပြောင်းတာပြပို့တဲ့အခါမှာဆိုလို့ရှိရင်ဒီ tor ရဲ့ cryptocurrency ကိုအသုံးပြုရမှာ tor ရဲ့ cryptocurrency ကကျတော့ tor ပဲကွာเนาะအဲ့ဒီဒီမှာမြင်တွေ့နေရတယ်ဒီ logo လေးနဲ့ဒီ tor ကိုလမ်းမင်းတော့အသုံးပြုပြီးတော့ data တွေပြပို့လို့ရပါတယ်โอเคเนาะအဲ့ဒီအခါမှာကျွန်တော်နေနေကဒီ no coin ဆိုပြီးတော့ဗောနော် no coin ဆိုပြီးတော့အဲနောက်က block block chain chain ဆိုတဲ့နေပဲ share ကြည့်လိုက်ပါအဲ့ဒီအခါမှာဆိုလို့ရှိရင်เนาะ no coin ရဲ့ block chain ကဘာဖြစ်မလဲဆိုတာကိုဗောနော်ကျွန်တော်ဒီမှာဟို lambda တော့တွေ့ရပါလိမ့်မယ်တကယ်လို့ကိုပေါ်တော့ကိုဟို share ခြင်းနေဆိုလို့ရှိရင်เนาะဒီတိုင်းလေး share ကြည့်လိုက် WHAT what it'sWhat it's for no coin block block chain ဆိုတဲ့ဒီနေ့လေးပဲ share ကြည့်လိုက်အဲ့ဒီအခါမှာဆိုလို့ရှိရင်no coin blockchain ကဘယ်နေရာပေါ်မှာလဲမင်းတို့တိဆောက်ထားတာလဲပေါ့နော်အဲ့ဒီအခါမှာဒီ no coin ကကြတော့ဒီ cryptocurrency တစ်မျိုးဖြစ်ပြီးတော့ဗောနော်သူက top blockchain ပေါ်မှာလဲမင်းတို့တိဆောက်ထားတယ်ဒါဆိုလို့ရှိရင်ကျွန်တော်ကသိသွားပြီကွာနော်အဲ့ဒီနေရာမှာကျွန်တော်ဒီ Binance အပေါ်မှာလည်းပဲလိုက်ပြီးတော့ရှိသေးပါတယ်ဗောနော်အဲ့တော့ BIN BIN sorry BNB BNB TOKEN token LIST list ဗောနော်ဒီလေးဆက်ကြည့်လိုက်အဲ့ဒီအခါမှာ BNB ပေါ်မှာတိဆောက်ထားတဲ့ token list တွေဆိုလို့ရှိရင်ကျွန်တော်ဘာတွေရှိမလဲဗောစသဖြင့်အများကြီးပဲဒီမှာတော့ Ethereum လို့ဖြစ်လာတဲ့အခါမှာဒီ BNB ပေါ်မှာ Ethereum ကိုလာပြီးတော့တိဆောက်ထားလဲကိုခေါ်ဆိုခြင်းဖြစ်တယ်เนาะတိတက်ဟိုလိုမျိုးလုပ်တဲ့ပုံစံမျိုးတော့မဟုတ်သူက blockchain ပေါ်မှာတခြားသောဒီ blockchain ကကောင်တွေကိုလာပြီးတော့ integrate လုပ်လို့ရတယ်เนาะအဲ့လိုမျိုးပုံစံနဲ့ကျွန်တော်တို့လည်းမျိုးသွားလို့ရဥမာ Ethereum ပေါ်မှာလည်းပဲ BNB ကိုသွားပြီးတော့တိဆောက်ထားလိုက်လို့ရတယ် Ethereum ပေါ်မှာလည်းပဲ Bitcoin တွေကိုတိဆောက်ထားလိုက်လို့ရတယ်စသဖြင့်ပေါ့เนาะအဲ့လိုမျိုးအများကြီးကိုတိဆောက်ထားလို့ရတယ်ဒီနေရာမှာဆိုလို့ရှိရင်သူက list တွေနဲ့ပါပြထားတယ်အများကြီးပါပဲပေါ့နော်ဒီနေရာမှာအများကြီးပဲကျွန်တော်ဒီကောင်းကိုလာပြီးတော့ဟိုကြည့်ကြည့်လို့ရတယ်စူးစမ်းလို့ရတယ်ရှာဖွေလို့ရပါတယ်အဲဒီမှာဆိုလို့ရှိရင်တော့ဒီကောက်တက်က used
Binance coin တွေဒါကြတော့ Binance coin တွေလဲမင်းတော့ဖြစ်ကောပြီ Okay ဆိုတော့အကျဉ်းအားဖြင့်အနေနဲ့ကျွန်တော်မှတ်ထားမှာကဟိုကွိုင်းနင်းဆိုတာကကိုပိုင် blockchain ရှိနေကိုပိုင် blockchain ပေါ်မှာကိုပိုင်တော့ကိုတည်ဆောက်ထားတာအဲ့တော့ပေါ်မှာ token ဆိုတဲ့ပုံစံဖြစ်လာပြီဆိုလို့ရှိရင် token ဆိုတဲ့ပုံစံကတခြားသော blockchain ပေါ်မှာငားယူပြီးတော့တည်ဆောက်ထားခြင်းပဲဖြစ်ပါတယ်အဲ့ဒီအခါမှာ transition တွေလွဲပြောင်းတာ data တွေကိုတနေ့နဲ့တနေ့ပေးပို့တဲ့အခါမှာဆိုလို့ရှိရင်မူရင်း blockchain ရဲ့အဲကွိုင်းကိုအသုံးပြုပြီးတော့ဟို data တွေကိုအလွဲပြောင်းအာပူပေလို့ရပါတယ်ဗောနော်ဒါလေးကအကျံအဖြစ်အနေနဲ့ကျွန်တော်ဒီမှတ်ထားမယ်ဟာလေးတွေပါဗောနော် Okay ပါဆိုတော့အဲဒီအခုကျွန်တော်နိုင်ငံမှာဆိုတော့ရှင် cryptocurrency နဲ့ပတ်သက်ပြီးတော့အဲနည်းနည်းလေးတော့လူသိများလာပြီနည်းနည်းလေးကြံပြက်လာပြီအဲ့ဒီအခါမှာဆိုလို့ရှင်ကိုယ့်ကို scam လုံးမဲ့သူတွေက ready အနေနဲ့တည်ရှိနေပါတယ်ဒါကြောင့်မို့လို့ကိုယ့်ဘာသာကိုစင်ကြယ်ပါကိုယ့်ဘာသာကိုအာ information data တွေကိုရှာပါတစ်ခုခုတည်ကျင်တာဟိုတစ်ခုခုဒီလိုအပ်တာတွေကိုကသိချင်တဲ့အခါမှာဆိုတော့ရှင် AI တွေကိုမေးပါလူတွေကိုမေးတာတိုင်တဲ့ကောင်ဆိုရှောင်ပါဘာလို့လူတွေကိုမေးတာတိုင်တဲ့ကောင်ဆိုရှောင်တာလဲဆိုတော့ဒီလူကပေါ့နော်ကျွန်တော်အဲပုံမှန်အဖြစ်ကွာအခု YouTube မှာတင်တင်တဲ့ပုံစံမျိုးဥမာဟိုချာဒီကျွန်တော်ဒီဖက်ဆိုလို့ရှိရင်အများကြီးပဲရှိပါတယ်ပေါ့နော်အဲ့ဒီထဲကနေပြီးတော့မှကျွန်တော်တွေ ਨੇ ဘယ်သူမှမသိဘယ်ဝါမှမသိဘယ်နေရာကမှမသိပေါ့နော်ဆက်တပြေအဲ့လိုမျိုးလူတွေကိုအာရှောင်ရပါမယ်နောက်တစ်ခါကျတော့ကျွန်တော်တို့ကအတင်းလာပြီးတော့ဆွဲနေပြီဆိုလို့ရှိရင်ဒီလူကိုရှောင်လိုက်ပါပြီးသွားတယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ကဒီတစ်ခုခု coin တွေ list တော့ပါဟို list တာတို့ list တာတို့အဲ့လိုမျိုးဖြစ်တဲ့အခါမှာဆိုလို့ရှိရင်ကျွန်တော်တို့ကမဖြစ်နိုင်တဲ့ဟိုဈေးနှုန်းတွေနဲ့ထားပေးပြီးတော့လာဝယ်နေပြီဆိုလို့ရှိရင်ဒီကောင်တွေကိုရှောင်ပါပါကြောက်ရှောင်နေရတယ်ဆိုတော့သူတို့တွေအလက်ကောက scammer တွေပါပဲဒါကြောင့်မို့လို့မဖြစ်နိုင်တဲ့စကားတွေပြောနေပြီဆိုလို့ရှိရင်သူ့ကိုရှောင်လိုက်ပါမဟုတ်ရင်ကိုယ့်ရဲ့ assets တွေပါဝါပါလိမ့်မယ်ဒါဆိုလို့ရှိရင်တော့ဘယ်သူမှလည်းကယ်လို့မရပါဘူးပေါ့နော်ဒါကြောင့်မို့လို့ကိုယ့်ဘက်တော့ကိုယ်ပိုင်ညံအစွမ်းညံအစနဲ့အာဆင်ချင်းတုတ်တက်ကြည်ပါဒါကတော့ကျွန်တော်အာဒီညှက်ဝေပေးနေရင်းနဲ့ပေါ့နော်ဒီ blockchain cryptocurrency က risk များတာဖြစ်တဲ့အတွေ့အကြုံမို့လို့အဲထက်ဆက်ပြီးတော့ပြောရခြင်းပဲဖြစ်ပါတယ်။ Okay ပါ။အားလုံးအသိပညာပို့သူရတဲ့ကြွယ်ဝနိုင်ကြပါစေ။နောက်တစ်ဗီဒီယိုမှာထပ်ပြီးတော့တွေ့ပါမယ်။အားလုံး Thank you ပါ။